ဒီဘောမာရီအာနာယူရီသုံးတဲ့လက်သုံးစကားတစ်ခုတော့အဲ့ဒါလေးတော့ဟိုမဲခိုးလို့မဲနိုင်လို့ဆိုတာကိုအကျုံးကျခိုင်းလုံနဲ့အကျုံးကျချက်မရှိတဲ့စောက်ယူအကျုံးကျချက်တွေတော့ကျွန်တော်မပြောနဲ့ခိုင်းလုံတိကျတဲ့ဒေါန်ဆန်းစုကြည်အာနာယူလို့ဒေါန်ဆန်းစုကြည်ကြောင်းလို့ဥစားပြောရင်ဒေါန်ဆန်းစုကြည်ကဘာကြောင့်ဒေါန်ဆန်းစုကြည်ဘာလုပ်လို့ဘာဖြစ်လို့ဆိုတာလေးဥစားကျွန်တော်ပြောပြပေးငါပြောနားထောင်မစဒေါန်ဆန်းစုကြည်ကနိုင်ငံတကာကိုမြန်မာနိုင်ငံကိုစီးပွားရေးပိတ်ဆို့ပါလို့ပြောနေနိုင်ငံတကာကပိတ်ဆို့ရအောင်ဒေါန်ဆန်းစုကြည်ရဲ့အုပ်ချုပ်မှုအောင်မှာနိုင်ငံတကာကနေလာတာသူတို့နိုင်ငံသူတို့နေလာမြန်မာနိုင်ငံတော့နိုင်ငံတကာရဲ့အကူအညီကိုတောင်းခံရတဲ့နိုင်ငံမှာဦးဆောင်နေတဲ့ဒေါန်ဆန်းစုကြည်ကနိုင်ငံတကာကိုပိတ်ဆို့နိုင်ရလားလားအလောက်ကြီးဒီပါဝါရှိလားဟမ်တွေးစောက်ယူတွေးမင်းတွေးတိရဒီအခုလက်ရှိဖြစ်နေတဲ့နိုင်ငံရဲ့အခွင့်အကျင့်ဘယ်ကောင်အာဏာယူလာတဲ့နော်ပြည်သူ့ရဲ့အာဏာကိုဘယ်ကောင်ဖိစန်းလာလဲအခုဖြစ်နေတာဒီဒေါန်ဆန်းစုကြည်နဲ့လည်းမဟုတ်ဘူးသမနာနဲ့ဥယျာဉ်နဲ့လည်းမဟုတ်ဘူးအန်အန်ဒီပါတီနဲ့လည်းမဟုတ်ဘူးမင်းတို့ဘောမနေတဲ့မင်းအောင်လိုင်ကခွေးတော်သိညာမရှိလို့နိုင်ငံတော်ကိုအာဏာသိမ်းလို့အာဏာယူလို့အာဏာလုလို့ပြည်သူ့အာဏာကိုပြည်သူ့လက်ထက်ကလုသွားလို့ငါတို့ပြည်သူတွေတူးချင်းတယောက်ချင်းကတော်လှန်တာအားလုံးပဲမင်္ဂလာပါဒီကနေ့မှာတော့တိုင်းပြည်ပျက်စီးတာဟာဒေါ်အောင်ဆန်းစုကြည်ကြောင့်ဖြစ်ရတာလို့အွန်လိုင်းပေါ်မှာဝါဒဖြန်နေတဲ့ငါးမင်းဆွေခေါ်ဦးစားမင်းဆွေကိုဆုံးမစကားချွေလိုက်တဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်ဦးစားမင်းဆွေကိုတက်မတော်ကိုထောက်ခံအမျိုးသားရေးသမားတစ်ယောက်ဖြစ်ပြီးပြည်တော်စုမပြိုကွဲအောင်အ धिक လှုပ်ဆောင်နိုင်သူမှာတက်မတော်သာဖြစ်ကြောင်းယုံကြည်ထားသူပါဦးစားမင်းဆွေဟာ NLD အစိုးရလက်ထက်မှာနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်ဖြင့်နေပြည်တော်တရားရုံးမှာတရားရင်ဆိုင်ခဲ့ရပြီးဖမ်းဆီးထောင်ချခြင်းခံရကအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီကလူငင်းခွင့်ဖြင့်ပြန်လည်လွတ်လာသူပါ NLD အစိုးရဒေါ်အောင်ဆန်းစုကြည်ပေါ်အညိုကြီးတဲ့ဦးစားမင်းဆွေဟာတိုင်းပြည်ယခုလိုဆင်းရဲဒုက္ခရောက်ရသည်ကိုအာဏာသိမ်းကောင်းဆောင်မင်းအောင်လှိုင်ကိုအပြစ်မတင်ပဲ NLD အစိုးရမဲခိုးမဲလိမ်မှုနဲ့ဒေါ်အောင်ဆန်းစုကြည်ကဗမပြည်ကိုစီးပွားရေးပိတ်ဆို့အောင်နိုင်ငံတကာကိုအကူအညီတောင်းဆိုခဲ့တာကြောင့်ဖြစ်တယ်လို့တဆိုင်မမဆွဆွဲလာသည့်အပေါ်ယခုလိုတုံ့ပြန်လိုက်တာပါဘောတတိရှိပြောတင်လာပေးရဲ့ပြောကောင်းတယ်အဲ၄စားတယ်အဲ့လိုနဲ့တော့ဘောကြီးပြောတာဦးစားအဲ၄စားတယ်အဲဦးစားပြောဟုတ်ကဲ့ဦးစားကကျွန်တော်တို့ထက်အသက်လေးကြီးရယ်ဗျာနော်ဟောနိုင်ငံရေးနဲ့နိုင်ငံရေးလက်ကြောင်းနဲ့ပပတ်ထမ်းတဲ့ကြောင်းချင်းကြီးနားလဲကျွန်တော်တို့ကတော့နိုင်ငံရေးနားမလဲကျွန်တော်တို့ကဘူးသိတာကနိုင်ငံအရေးပဲသိဆိုတော့အစောကဦးစားပြောသွားတဲ့ထဲမှာဒေါန်ဆန်းစစ်ကြီးအာဏာယူတဲ့ဒေါန်ဆန်းစစ်ကြီးအာဏာယူတဲ့ဆိုတာကအဲ့ဒါကျွန်တော်နားမလဲလို့ဦးစားစီကကျွန်တော်ဘုဒ္ဓတလိုချင်လို့တက်မိတာဒေါန်ဆန်းစစ်ကြီးအာဏာယူတဲ့ဆိုတော့ဘာဘလို့အထောက်ထားရလဲဦးစားပြောလဲမလို့အတမကောင်းဘူးခင်ဗျာအတန်လည်းမကောင်းဘူးဒါဟုတ်ပြီခင်ဗျာအဲ့ဒါဆိုကျွန်တော်ကောင်းအောင်လို့ခင်ဗျာပြောတဲ့အတန်လားဒါမှမဟုတ်အာနာကိုဒေါ်ဆန်းစုကြည်ယူတော့ခဲ့တယ်သူကိုယ်တိုင်လည်းပြောတယ်လေကျမအာနာလိုချင်တယ်အဲကျမတမရဖြစ်ချင်တယ်နော်သူပြောတာပဲအမေအဲ့ဒီအာနာကိုရဖို့သူကဟာလာသူစူးစမ်းခဲ့တယ်အားထုတ်ခဲ့တယ်တော့ကျွန်တော်ကကောင်မလေးတယောက်ကိုချစ်တဲ့ကောင်မလေးတယောက်ကိုလက်ထပ်ကိုရဖို့စူးစမ်းရင်မရမကဟာလာနေမနာညမလားစူးစမ်းရင်အဲ့ဒါကိုအာနာကျွန်တော်အချစ်ယူပဲဗျဟုတ်ပြီနော်ဒေါ်ဆန်းစုကြည်ကသူလည်းတမရဖြစ်ချင်တယ်သူပြောတယ်တော့အဲ့တော့ဒီအတွက်လည်းသူလုတ်ခဲ့တယ်မရမနေသူလုတ်ခဲ့တဲ့အပိုင်းတွေမှာနောက်ဆုံးဟုတ်လားသူ့ကိုအာဏာမပေးလို့ဟုတ်လားနိုင်ငံတော်ကိုစီးပွားပိတ်ဆို့တန်ခတ်တာတို့နော်ငါ့ကိုအာဏာမပေးရင်ဒီနိုင်ငံတော်ကြီးအလုံးစုံပြတ်သုံးသွားမှာလို့ချိန်ချောက်တာတွေလည်းပါလာတယ်တော့နိုင်ငံတော်ကိုထိခိုက်နစ်နာအောင်လည်းပါလာတယ်ဟုတ်လားကိုကြိုက်တဲ့မိန်းကလေးကိုဟုတ်လားမရရင်ဟုတ်လားကားတင်ပြေးမယ်တို့ဟုတ်လားသဘောဟုတ်လားကိုကြိုက်တဲ့မိန်းကလေးကိုမရရင်ဗျာဒီမျိုးမျိုးနဲ့ဗျာတော့ဥစားကျွန်တော်ပြောတာနောက်ဆက်ပြေးမယ်တော့အဲ့ဒါမျိုးအဖြစ်ကြီးပြဒေါ်သစီတဲ့အဲ့လိုသူအာဏာမရတဲ့အတွက်ဒီတိုင်းပြည်ဒီပြည်သူတွေထိခိုက်နစ်နာအောင်စီးပွားပိတ်ဆို့တန်ခတ်တယ်ဟုတ်လားဒီပြည်သူတွေဟုတ်လားတော့ထိခိုက်နစ်နာအောင်ဟုတ်လားတိုင်းပြည်ကြီးအလုံးစုံပြတ်သုံးသွားမယ်ငါ့ကိုအာဏာမလွှဲကြည့်တိုင်းပြည်အလုံးစုံအပြတ်သုံးသွားကြလားအာဏာဒီကိုအာဏာလွှဲမလားတော့ဒီစကားရဲ့သူထောက်ပြောလာတယ်အဲ့ဒါကသူကအဖြစ်ကြီးပြလို့သူကအာဏာယူတော့တာပဲဗျာဒါကြောင့်ဒေါ်သစီကအာဏာယူဒေါ်သစီကအာဏာယူတော့အာနာယူဥစားကျွန်တော်ပြမယ်ဥစားကအာနာယူနော်အာနာယူကမြင်လို့မရဘူးဟုတ်ဥစားကျွန်တော်ပြမယ်အေးဥစားကျွန်တော်တဲ့အသက်ကြီးတယ်ဗျာကျွန်တော်တို့တဆင်းချင်းသွားတာကောင်းမယ်ဟိုကိုပြောချင်တာပြောဆိုရင်ဆက်မပြေဘူးလေဟုတ်ပ
လေခင်ဗျားလည်းကျွန်တော်ပြောတာပဲလေဟုတ်ပြီအဲ့ဆိုခင်ဗျားပြောမယ်ခန္ဓာယူလို့ဒေါ်လေးကြီးခေါ်လဲဆိုကျွန်တော်ရှင်းပြတယ်လေအဲ့လို့ဆိုရပြီလေခန္ဓာတဲ့အသက်ကြီးတာမှန်တယ်ခန္ဓာတော့အချိန်မစီဘူးပြောအဲ့ဆိုရင်ကျွန်တော်ပြောမယ်အာနာယူဘာကြောင့်ယူရဲအချိန်စီးတာမဟုတ်ဘူးပြောဆိုရင်ကျွန်တော်ပြောမယ်ကျွန်တော်ပြောမယ်တော့လင်းစားပြမလို့ဘူးဟုတ်ကျွန်တော်ဒါတွေမပြောနဲ့မှန်တယ်မနက်ကျွန်တော်ကလည်းပညာနဲ့လည်းမပြောနဲ့ခဏနဲ့ကျွန်တော်နဲ့လာပြောကြိုက်တာပြောကျွန်တော်ကလည်းအသက်ကြီးတိုင်းလေးစားရတော့တဲ့ကျွန်တော်လည်းအသက်ကြီးတိုင်းလိုက်ပြီးလေးစားရတယ်ဒူတာကကျွန်တော်လည်းလေးစားကြပါအောင်မရှိဘူးကျွန်တော်လည်းလေးစားကြပါအောင်မရှိဘူးအသက်ကြီးတိုင်းလာမပြောနဲ့လေးစားလို့မပြောနဲ့မလေးစားနဲ့ကျွန်တော်မင်းအွန်လိုင်းဘာမလေးစားတော့မင်းအွန်လိုင်းလို့ကောင်းတော့ကိုယ်ကိုယ်ကိုလိုးဆဲတဲ့ဆိုရင်ကြံတဲ့ကောင်တွေတော့စားတဲ့ကိုမထဲနဲ့နော်အဲ့တော့ကျွန်တော်အစောကဦးစားပြောတယ်ဟုတ်ပြီဒွန်ဆန်းစကြီးအာနာယူတယ်ဒွန်ဆန်းစကြီးအာနာကိုလိုချင်တယ်ဆိုတဲ့စကားကျွန်တော်ပြောမယ်နော်โอเคဒေါန်ဆန်းစုကြည်အာနာယူတယ်ဒေါန်ဆန်းစုကြည်အာနာယူတာသူ့မိသားစုတွေလားသူ့အဖွဲ့အစည်းတွေလားသူ့အတွက်လားဒေါန်ဆန်းစုရဲ့ဒေါန်ဆန်းစုကြည်အာနာယူတာဒီနိုင်ငံနဲ့ပြည်သူတွေလားသူ့ကိုချိုးတွေလားသူ့အဖွဲ့အစည်းတွေလားအဲ့ဒါလေးကိုကျွန်တော်ရှင်းပြပေးပါကျွန်တော်အစင်းချင်းမှာဟုတ်ပြီကျွန်တော်ကမသိလို့တက်နေတာဟုတ်ပြီအဲ့တော့နိုင်ငံရေးသမားတိုင်းကပြောမှာပဲဟုတ်လားအာနာငါအာနာရတာတိုင်းပြည်နဲ့ဒီလိုအကျိုးအတွက်ဆိုတာဘယ်နိုင်ငံရေးသမားပဲမေးမေးဟုတ်လားတကယ်ကလောဥစောတော့ကလည်းကလောဥစောတော့ကလည်းတိုင်းပြည်နဲ့ဒီလိုအကျိုးအတွက်ပဲသူပြောတာကလောဥစောလည်းနိုင်ငံရေးသမားပဲကလောဥစောလည်းအာနာရခဲ့တာပဲဟုတ်လားနိုင်ငံတော်ရဲ့ဝန်ကြီးချုပ်နိုင်ငံဝန်လုပ်ခဲ့တာပဲကလောဥစောကိုမေးရင်လည်းတိုင်းပြည်နဲ့ဒီမျိုးအတွက်ပဲသူပြောမှာပဲဘယ်နိုင်ငံရေးသမားပြည်ဟုတ်တယ်အာနာဆိုတာဟုတ်လားဟုတ်တယ်ဟုတ်တယ်ငါမိသားစုတော့မဟုတ်ဘူးတိုင်းပြည်နဲ့သူမျိုးအတွက်ပဲသူပြောမှာပဲတော့ဒါပေမဲ့ဒါပေမဲ့အဲ့ဒီရဲ့လုံဆောင်ချက်ကိုသူ့ရဲ့လုံဆောင်ချက်ကိုကြည့်ရမယ်ဒေါ်အောင်ဆန်းစစ်ကြီးကဟုတ်လားတိုင်းပြည်နဲ့သူမျိုးအကျိုးကြည့်ရင်နိုင်ငံတော်ကိုစီးပွားပိတ်ဆို့တန်ခတ်တာလုံးဝမလုပ်ဘူးနော်တိုင်းပြည်နဲ့သူမျိုးကြည့်ရင်ကဘာနဲ့ခီးစဲတွေမြန်မာပြည်မလာနဲ့မပြောဘူးတိုင်းပြည်နဲ့သူမျိုးအကျိုးကြည့်ရင်ဟုတ်လားအန်စီအစာချုပ်ကိုဟုတ်လားမချုပ်ကြပါနဲ့အောင်နော်မပြောဘူးနော် तू ကတိုင်းပြည်နဲ့သူမျိုးချိုးချင်းဒီစကားတွေမပြောဘူးနော်အဲ့တော့ဒီစကားတွေမ तू ပြောတဲ့အတွက်နိုင်ငံတော်ကိုပိတ်ဆို့တန်ခတ်တယ်ဟုတ်လားနော်နိုင်ငံတော်ကြီးအလုံးစုံပြတ်သုံးသွားမယ်ပြောတယ်အစီအစာချုပ်ကိုလက်မမထိုးကြပါနဲ့အောင် तू ပြောတယ်ဒါတွေကိုကြည့်လိုက်ရင် तू ကတိုင်းပြည်နဲ့သူမျိုးချိုးမဟုတ်ဘူး तू အာဏာရဖို့အဓိကနော် तू အာဏာရဖို့အဓိကအေးအဲ့ဒါကြောင့်ဒါ तू ရဲ့ကိစ္စကပေါ်လွင်နေတယ်ကျွန်တော်ပြောမယ်ခင်ဗျာလေးဒီစကျွန်တော်ပြောမယ်ခင်ဗျားကျွန်တော်ပြောမယ်ခင်ဗျားနားတော်ဓာရီကကျွန်တော်ကခင်ဗျားမေးတာတည်းဟာဒီအချိန်မှာဒီစကားတွေပြောဖို့မလိုအပ်တော့ဘူးဗျเนาะအကျေကမလိုအပ်ဘူးမလိုအပ်တော့ဒီအချိန်မှာပြည်လေသိမြနေပဲဒေါ်ဆန်းစုကြည်တိုင်းပြည်နဲ့လူမျိုးကိုချစ်လိုက်ပါကိုလိုအပ်ချက်တွေကိုပြင်လိုက်ပါဗိုလ်ချုပ်ပူကြီးမရောက်လာတဲ့တိုင်းပြည်နဲ့လူမျိုးကိုချစ်ပါဒီနှစ်ယောက်စလုံးအာနာမယူနဲ့အာနာမယူနဲ့ကျွန်တော်ပြောနေတာเนาะခင်ဗျားကဒေါ်ဆန်းစုကြည်နဲ့ကျွန်တော်တို့စိတ်ဝင်မကွဲခြင်းဘူးစိတ်ဝင်မကွဲခြင်းဘူးခင်ဗျားလို့လိုက်မင်းနေရေပို့ပြီးစိတ်ဝင်ကွဲလာမယ်ဒေါ်အောင်ဆန်းစုကြည်အဖို့ခင်ဗျားပေါ်ပေးလို့ဖြစ်တယ်ခင်ဗျားတို့ဒေါ်အောင်ဆန်းစုကြည်အဖို့ကိုပေါ်အောင်ဒေါ်အောင်ဆန်းစုကြည်မဟုတ်ဘူးโอเคဒေါ်အောင်ဆန်းစုကြည်ပုတ်ကိုပေါ်လာမှာပေါ်လာခင်ဗျားကိုကျွန်တော်ပြောမယ်အေးခင်ဗျားမင်းနေတာခင်ဗျားကခင်ဗျားမင်းစုအဲ့ဒီအဖို့တွေပေါ်လိုက်မှာခင်ဗျားကိုကျွန်တော်ပြောနာတော့ဘာလို့တော့မတားခင်ဗျားမင်းစုအဲ့ဒီအဖို့တွေပေါ်လိုက်မှာအေးမင်းတိတ်ချနာတော့နော်မင်းကောင်းထဲမှာကပါရှိတော့ရေရဲ့မင်းအွန်လိုင်းတော့ရေရဲ့ပဲရှိရဲ့ငါပြောနားထောင်ငါစဒေါအောင်ဆန်းစုကြည်ကနိုင်ငံတကာကိုမြန်မာနိုင်ငံကိုစီးပွားရေးပိတ်ဆို့ပါလို့ပြောနေနိုင်ငံတကာကပိတ်ဆို့ရအောင်ဒေါအောင်ဆန်းစုကြည်ရဲ့အုပ်ချုပ်မှုအောင်မှာနိုင်ငံတကာကနေရလားသူတို့နိုင်ငံသူတို့နေလားမြန်မာနိုင်ငံတော့နိုင်ငံတကာရဲ့အကူအညီကိုတောင်းခံနေရတဲ့နိုင်ငံမှာဦးဆောင်နေတဲ့ဒေါအောင်ဆန်းစုကြည်ကနိုင်ငံတကာကိုပိတ်ဆို့နိုင်လားလောအလောက်ကြီးဒီပါဝါရှိလားဟမ်တွေးစောက်ယူတွေးမင်းတွေးသိလားဒီအခုလက်ရှိဖြစ်နေတဲ့နိုင်ငံရေးအခွင့်အကျင်းဘဲကောင်အာဏာယူလာတဲ့နော်ပြည်သူ့ရဲ့အာဏာကိုဘဲကောင်ဖိစန်းလာတဲ့အခုဖြစ်နေတာဒီဒေါ်ဆန်းစုကြည်နဲ့လည်းမဟုတ်ဘူးတမနာနဲ့ဦးဝင်းနဲ့လည်းမဟုတ်ဘူး NLD ပါတီနဲ့လည်းမဟုတ်ဘူးမင်းတို့ဘောမနေတဲ့မင်းအွန်လိုင်းကခွေးတော့သိညာမရှိလို့နိုင်ငံတော်ကိုအာဏာသိမ်းလို့အာဏာယူလို့အာဏာလုလို့ပြည်သူ့အာဏာကိုပြည်သူ့လက်ထက်ကလုသွားလို့ငါတို့ပြည်သူတွေတူးချင်းတယောက်ချင်းကတော်လှန်တာကွာဒေါ်ဆန်းစုကြည်ကတော်လှန်ခိုင်းတာမဟုတ်ဘူးဦးဝင်းနဲ့တော်လှန်ခိုင်းတာမဟုတ်ဘူးဒေါန်ဆန်းစုကြည်ကတော်လန်ခိုင်းအောင်ဒေါန်ဆန်းစုကြည်ကဘာပြောသွားလဲဘာလုံးနိုင်လို့လဲမင်းတို့ခွေးတွေကပဲနော်၄နာရီခွဲ၅နာရီခွဲဒေါန်ဆန်းစုကြည်တမနာဦးဝင်းမြက်နော်တွတ်တော်အမတ်ဒုတိယတွတ်တော်မင်းတို့အာဏာကဘယ်သူကပေးတာလဲပြည်သူအာဏာဆိုတာဒီမိုကရေစီနိုင်ငံမှာအစိုးရတရားကိုပြည်သူကပဲအာဏာပေးတာပြည်သူကခိုင်းတာပြည်သူရဲ့ကိုယ်စားသူတို့ကနိုင်ငံအတွက်ဦးဆောင်ပေးရမယ်အဲ့ဒါကြောင့်နိုင်ငံကိုကောင်းကျိုးလုပ်ပေးရမယ်မင်းပြောတဲ့စကားထဲမှာဘာလဲ
ဘယ်အစိုးရမစိုးဘယ်အစိုးရမစိုးနိုင်ငံကောင်းရိုးပဲပြူမှာနိုင်ငံကောင်းရိုးပဲဥတီပြီးတော့ပြောတယ်ပြောတယ်โอเคအဲ့ဒါဆိုရင်အခုမင်းအွန်လိုင်းဒီကနေ့၄နှစ်ထက်ဝင်ပြီ21ကနေ့ဒီကနေ့၄နှစ်ထက်ဝင်ပြီဘယ်နေရာမှာမင်းအွန်လိုင်းအောင်မရှိတော့မင်းအွန်လိုင်းနိုင်ငံချစ်တဲ့စိတ်ညူမုံမုံသာတော့မရှိဘူးသူ့ကိုချိုးနဲ့သူ့မိသားစုချိုးသူတို့စစ်တပ်အထက်ပိုင်းအရာရှိတွေရဲ့ကိုချိုးကိုပဲမင်းအွန်လိုင်းကကောက်ွယ်နေတာအထက်ပိုင်းအရာရှိတွေဆိုတာထက်သူ့သားသမီးနဲ့သူ့မိသားစုရဲ့ကိုချိုးကိုစီးပွားရေးကိုပဲတုံ့နေတာဒါလည်းမင်းတို့မသိဘူးမောင်ငါစားအာကဘယ်ကောင်လဲလာအဲ့တော့ပြောမပြီးလားဟိုကမဖြစ်တဲ့ကောင်လေးကိုမပြီးသေးဘူးเนาะအိုက်တာကြောင့်မင်းတို့ကောင်လေးကဒီကနေ့ဒီကနေ့ဖြစ်နေတဲ့ခင်ချင်းမဆိုင်ရဲမင်းအများအမ်းပြောတယ်မင်းတခါလာရင်မင်းစိတ်ထဲမှာမင်းအွန်လိုင်းကိုဖဲ့ခြင်းပြီးဆိုရင်မမစုမမစုအစုံကမင်းပြောသွားတယ်ဒီမျိုးသမီးဒီမင်းကြီးတို့မင်းတုံးသွားတယ်မင်းတုံးဒါမင်းရဲ့ပူချင်းတရားเนาะမင်းတို့အဲ့လိုတုံနှုံးရလောက်တဲ့သီလပါရမီပြတ်နေရင်မင်းတို့တုံးလို့ရတယ်မင်းအွန်လိုင်းကငါတို့ပြည်သူငါတို့သားရွယ်သမီးရွယ်မိရွယ်လေးတွေအစမအေလို့ဆိုရင်မင်းအွန်လိုင်းနော်တေချုပ်ကိုဝင်ဆိုရင်မအေလို့စိုးဝင်ဒင်းငနဲ့ဒင်းငနဲ့ပေါ်နေတာစောင်းမုံနဲ့စကားနဲ့အညီကလေးကအစခွေးဆုံးမအေလို့ဆိုရင်မင်းအွန်လိုင်းတေချုပ်ကိုဝင်ဆိုရင်မအေလို့စိုးဝင်ဒီလိုတွေသိနေရသည်ဘာကြောင့်လဲသူတို့ရဲ့လူကြီးတယောက်မှရှိတဲ့ရှိတဲ့ဂုံတိတ်ကကိုချင်းတီလာမရှိတဲ့အတွက်ကြောင့်ငါတို့တွေဆဲတယ်အခုမင်းကြောတယ်မင်းမဆက်ကလည်းဒီတိုင်းပဲပါစံနဲ့ပါစံမင်းပါစံကလည်းတခါလာရင်မင်းအွန်လိုင်းဆိုရင်ကိုလိုက်ကိုလိုက်ကာကြုံကြီးကာကြုံကြီးဘုံကြုံကြီး